အဲ့တော့ဒီနေ့ညမှာကကျွန်တော်တို့အဓိကတော့ကျွန်တော်တို့ဒီ2020နဲ့နှစ်ကိုကျွန်တော်တို့ဝင်လာပြီဆိုလို့ရှိရင်နံပါတ်1ကျွန်တော်တို့မိဘပြည်သူလူထုများအားလုံးဒီအပြည့်ပြည့်ဆိုင်ရာတရားဥပဒေလမ်းကြောင်းမှာသွားနေပြီဆိုတာကိုနံပါတ်1သိထားမှာဖြစ်ပါတယ်ကျွန်တော်တို့ဒီပြည်သူလူထုမြန်မာနိုင်ငံသူမြန်မာနိုင်ငံသားအပေါင်းအားလုံးဒီတောင်ပေါ်မြေပြတ်မှကြံပြည်သူလူထုအားလုံးကအပြည့်ပြည့်ဆိုင်ရာတရားဥပဒေအပြည့်ပြည့်ဆိုင်ရာဥပဒေပေါ့နော်အပြည့်ပြည့်ဆိုင်ရာဥပဒေရဲ့လမ်းစဉ်ပေါ်မှာကျွန်တော်တို့ကရှောက်နေပြီအပြည့်ပြည့်ဆိုင်ရာဥပဒေလမ်းစဉ်ပေါ်မှာလမ်းကြောင်းပေါ်မှာရှောက်နေပြီဖြစ်တယ်ဒါသည်2020နဲ့နှစ်မှာကျွန်တော်တို့ပြည်သူလူထုအားလုံးကအာယုံအဓိကထားမယ် main point ဖြစ်ပါတယ်နော်အဲ့တော့ကျွန်တော်မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကအခုဆိုလို့ရှိရင်အပြည့်ပြည့်ဆိုင်ရာတရားဥပဒေလမ်းကြောင်းထဲမှာကျွန်တော်တို့တွေကလမ်းကြောင်းမပြောက်ပါဘူးအဲ့ဒီထဲမှာတွားနေတယ်ပြီးလို့ရှိရင်ပြည်သူလူထုကကမ္ဘာတရားစီရင်ရေးကိုစုပ်ကင်ထားတယ်။ကျောင်းမြန်မာပြည်သူပြည်သားတွေကဘာလဲဆိုလို့ရှိရင်ကမ္ဘာတရားစီရင်ရေးကိုစုပ်ကင်ထားတယ်လက်ထဲမှာစုပ်ကင်ထားတယ်ကြစ်ကြစ်ပအောင်စုပ်ထားတယ်ပြီးလို့ရှိရင်ကျွန်တော်ပြည်သူလူထုရဲ့လက်ထဲမှာဒီအပြည့်ပြည့်ဆိုင်ရာတရားဥပဒေနဲ့ပတ်သက်တဲ့လမ်းကြောင်းကိုရှောက်နေတယ်အဲ့တော့မြန်မာနိုင်ငံအချောင်းကိုကျွန်တော်တို့ပြောရမယ်မြန်မာနိုင်ငံနဲ့ပတ်သက်တဲ့ကိစ္စတွေကိုပြောတော့မယ်ဆိုလို့ရှိရင်အပြည့်ပြည့်ဆိုင်ရာတရားဥပဒေလမ်းကြောင်းတွေကနေပြီးတော့မှကျွန်တော်တို့ပြောပါအပြည့်ပြည့်ဆိုင်ရာတရားဥပဒေလမ်းကြောင်းတွေကနေကျွန်တော်တို့သုံးသပ်ပါအပြည့်ပြည့်ဆိုင်ရာကမ္ဘာတရားစီရင်လမ်းကြောင်းတွေကနေသုံးသပ်ပါနော်အဲ့တော့နေတဲ့မြန်မာကအရင်တုန်းကလို့ပေါ့နော်အရင်တုန်းကလို့2021တုန်းကလို့ဟိုကတော့ဘာဖြစ်တယ်ဒီကတော့ဘာဖြစ်တယ်ဆိုတဲ့ကိစ္စတွေကိုသိတော့မှပြောတော့2020နဲ့နှစ်မှာပြောတင်ပြောထိုက်တဲ့စီမင်းပေါင်တွေကပဲသွားမယ်။ဘာကြောင့်လဲဆိုတော့2001ထဲကစကလုံးတွေကို2020နဲ့နှစ်ထဲမှာလာတောင်းလို့မရဘူး။2001ထဲမှာဖြစ်ပျက်ခဲ့တဲ့နိုင်ငံရေးကိစ္စတွေအားလုံးကဒိတ်အောက်သွားပြီ။ဒိတ်အောက်သွားပြီ။ပြီးတော့အဲ့ဒီမှာကြံခဲ့ပြီ။2020နဲ့နှစ်မှာပြည်သူလူထုကရောက်ရှိနေတဲ့လမ်းစဉ်ကအပြည့်ပြည့်ဆိုင်ရာတရားဥပဒေစိုးမိုးရေးနဲ့အပြည့်ပြည့်ဆိုင်ရာကမ္ဘာတရားစီရင်လမ်းကြောင်းကိုပြည်သူလူထုကရောက်နေတာရောက်နေတာဆိုတော့အဲ့ဒီလမ်းကြောင်းနဲ့ပတ်သက်ပြီးတော့မှပဲကျွန်တော်တို့ကပြောရတော့မှာအဲ့တော့အခုကျွန်တော်တို့အခုမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှပြဿနာစပြီးတော့မှဖန်တီးခဲ့တဲ့ပုံကိုဒီပြဿနာစပြီးတော့မှဖန်တီးခဲ့တဲ့ပုံကိုကဘာလို့လဲဆိုလို့ရှိရင်မာအလာခစစ်ကောင်စီပဲဖြစ်တယ်မာအလာခစစ်ကောင်စီပေါ့နော်မာလာခစစ်ကောင်စီပဲဖြစ်တယ်အဲ့တော့ तू ကပြဿနာစပြီးဖန်တီးခဲ့တဲ့ပုံကိုဖြစ်တယ် तू ကပြဿနာဖန်တီးခဲ့တဲ့ပုံကိုဖြစ်တယ်အခုအဲ့ဒီပြဿနာဖန်တီးခဲ့တဲ့ပုံကက तू ပြဿနာ तू ဖန်တီးခဲ့တဲ့ပြဿနာကို तू မဖြေရှင်းနိုင်တဲ့လမ်းကြောင်း तू ရောက်နေ तू ပြဿနာကို तू မနိုင်တော့ဘူးအခု तू ပြဿနာကို तू မနိုင်တော့ကြည့် तू ရှာခဲ့တာတော့ဒီပြဿနာတွေ तू ရှာခဲ့တာပဲဒါပေမဲ့အခုသူကသူရှာခဲ့တဲ့ပြဿနာကသူရှာရင်းရှာရင်းနဲ့နောက်ဆုံးမြန်မာနိုင်ငံမှာအကြမ်းမဲ့စစ်ကောင်စီနေရာပျောက်သွားတယ်။နေရာပျောက်သွားတယ်။အခုမြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့ပြည်တွင်းစစ်ပွဲတွေဆိုတာဒါဖြစ်လာစရာအကြောင်းဘာမှမရှိဘူး။တကယ်ဆိုဒါမှဖြစ်ရ။ဒါမှဖြစ်ရ။ကချင်မြန်မာနိုင်ငံကိုဘာလီနဲ့ဖွဲ့စည်းတာလဲ။ကချင်၊ကယားကရင်ချင်း၊ဘာမှမော်နခိုင်ရှမ်း။ကဲပြည်နယ်နဲ့တိုင်း14ခု။နောက်ပိုင်းမှာဝင်လာတာဒီလူမျိုးနွယ်အစ်စ်တွေဝင်လာမယ်။နေပါလီတွေလည်းပါမှာပဲเนาะရိုဟင်ဂျာတွေလည်းပါမှာပဲနောက်ကျွန်တော်တို့တခြားလူမျိုးစုတွေလည်းပါလာအောင်ပါပဲမတိသေးတဲ့သူတွေဒါပေမဲ့မြန်မာနိုင်ငံမှာအဓိကတိုင်းဒီပါလဲပြည်နယ်နဲ့တိုင်း14ခုရှိပါတယ်အဲ့ဒီပြည်နယ်နဲ့တိုင်း14ခုမှာပြည်နယ်နဲ့တိုင်း14ခုနဲ့ပတ်သက်တဲ့တမတော်တွေရှိတယ်ပြည်နယ်နဲ့တိုင်း14ခုမှာပြည်နယ်နဲ့တိုင်း14ခုနဲ့ပတ်သက်တဲ့ပါလဲပြည်သူတမတော်ရှိတယ်ပြည်နယ်နဲ့တိုင်း14ခုမှာရှိနေတဲ့ပြည်သူတပ်မတော်တွေကတပုံမဟုတ်ဘူးเนาะတပုံဆိုပြီးအဲ့ဒါအုံနောက်ထဲမှာသွားပြီးတပုံမထင်းနဲ့တပုံဆိုတဲ့စကားနှစ်ပေါက်များစွာအဲ့ဒါချင်းထဲထားအကြမ်းမဲ့စစ်ကောင်စီကချင်းထဲထားပြည်နယ်နဲ့တိုင်း14ခုမှာပြည်သူကာကွယ်ရေးတပ်ဆိုတာရှိတယ်ပြည်သူကာကွယ်ရေးတပ်ပြည်နယ်နဲ့တိုင်း14ခုမှာပြည်သူကာကွယ်ရေးတပ်ရှိတယ်အခုဆိုလို့ရှိရင်လူမျိုးနွယ်ဒီထဲမှာမှဗမာဆိုတဲ့လူမျိုးလည်းရှိတယ်အခုဗမာတက်မတော်ရှိပြီဗမာတက်မတော်ရှိပြီဗ
ဘာမှတက်မတော့ပါရှိလာပြီဖြစ်သွားပြီဆိုတော့ကဲမဟာလာခစစ်ကောင်စီကဘာဖြစ်သွားပြီလဲစဉ်းစားကြည့်တော့လေမြန်မာနိုင်ငံမှာဘာမှတက်မတော့ရှိပြီဘာမှတက်မတော့ရှိပြီမြန်မာနိုင်ငံမှာဘာမှတက်မတော့ရှိပြီဘာမှတက်မတော့ပါရှိလာပြီဆိုတော့မင်းအောင်လိုက်ခစစ်ကောင်စီတီဘာဖြစ်သွားပြီလဲနေရာပြောက်သွားပြီလေနေရာပြောက်သွားပြီပြည်နယ်နဲ့တိုင်း၁၄ခုမှာတိုင်းသားတပ်တွေကိုစီရှိတယ်တိုင်းသားတပ်တွေကိုစီရှိတယ်ကချင်မှာကချင်တပ်ရှိတယ်ရခိုင်မှာရခိုင်တပ်ရှိတယ်ချင်းမှာချင်းတပ်ရှိတယ်ကရင်မှာကရင်တပ်ရှိတယ်ကယားမှာကယားတပ်ရှိတယ်ရှမ်းမှာရှမ်းတပ်တွေရှိတယ်ဗမာမှာအခုဗမာတပ်ရှိတယ်ဗမာလူမျိုးပြည်သူ့ကကိုတပ်ရှိတယ်ကဲအဲ့ဒါဆိုလို့ရှိရင်စာကာစာခမာအာလာဘာဖြစ်သွားပြီလဲစာကာစာခမာအာလာဘာဖြစ်သွားပြီလဲကဲတုံးတက်စဉ်းစားတော့လေစာကာစာခမာအာလာခစာကာစာမြန်မာနိုင်ငံမှာသူနေရာပျောက်သွားပြီသူမရှိတော့အဲ2020နဲ့နှစ်မှာအဲ့ဒါကိုကျွန်တော်တို့တွေကကိုင်းကွက်ကွက်ကိုကျွန်တော်တို့တွေကအဲ့ဒါကိုသိနေရမယ်2000နဲ့နှစ်ကိုရောက်လာပြီမြန်မာနိုင်ငံမှာမအားလာခစကားစနေရပျောက်နေပြီနေရပျောက်သွားပြီမရှိတော့ဘူးအဲ့ကချင်တက်နဲ့လည်းမတည့်ဘူးဒီကောင်းလေးချင်းတက်နဲ့လည်းမတည့်ဘူးအခုဗမာတက်နဲ့လည်းမတည့်ဘူးဗမာပြည်သူ့ကကိုရတက်ဆိုရှိတယ်။ဗမာတက်နဲ့လည်းသူတို့မတက်ဘူး။ကရင်တက်နဲ့လည်းမတက်ဘူး။ကယားတက်နဲ့လည်းမတက်ဘူး။ရှမ်းတက်နဲ့လည်းမတက်ဘူး။အဲ့တော့မာအာလာခစစကစကအာလုံးရဲ့ဘုံရံသူဖြစ်သွားတယ်။ပျောက်သွားတယ်။အဲ့ဒါမကြောက်ဒီတက်သူကပျောက်ဖို့ပဲရှိတော့။အာ2020နဲ့နှစ်မှာအခုသူထွက်ပေါက်မရှိဘူး။ပိတ်သွားကျွန်တော်ပြောပြတာဒီမာအာလာခစကစဆိုတာကတပုံဖြစ်သွားတယ်တပုံဖြစ်သွားပြီနိုင်ငံကြီးမှသူပိတ်သွားပြီတည်သွားပြီကြဆုံးသွားပြီကြဆုံးသွားပြီတပုံဖြစ်သွားပြီအဲ့တော့မြန်မာနိုင်ငံမှာအခု unity ဝင်တဲ့ diversity ပဲကချင်ရှိမယ်ကယားရှိမယ်ကချင်ကယားကရင်ချင်းဗမာမုန်းခိုင်းရှင်အဲ့တော့သူတို့ရဲ့အရှုအားလုံးကတက်တည်ရှိတယ်။တက်တည်ပြီးပြီ။ဒါပဲဗမာမှာလည်းဗမာတက်ရှိတယ်။အဲ့တော့မဟာလာခစကားစမြန်မာနိုင်ငံမှာကြီးကလုံးဝတပြည်လုံးရဲ့ရန်သူဖြစ်သွားပြီ။ तू ကနေရာပြောင်းနေတာ तू နေရာပြောင်းနေ။ဘယ်တိုင်းနဲ့ပြည်နယ်14ခုမှာမှအကြမ်းဖက်စစ်ကောင်စီကိုနေရာမပေးဘူး။မဟာလာခစကားစနေရာပြောင်းနေပြီ။နေရာပြောင်းနေဗမာမှာဗမာတက်ရှိတယ်။ဗမာမှာဗမာပြည်သူ့ကကွယ်တက်ရှိတယ်။ပြည်သူ့ကကွယ်တက်ကအခုနေရာတိုင်းမှာကိုအခုဗမာပြည်သူ့ကကွယ်တက်ထဲမှာလက်တန့်အပြောင်ဆုံးသောတိုင်ထန်းကိုထောက်ပြပါဆိုလို့ရှိရင်စကိုင်းတိုင်းပဲ။စကိုင်းတိုင်းအသိပြင်းတာ။အကြမ်းမဲ့စစ်ကောင်စီအသိကြောက်။စကိုင်းတိုင်းအသိပြင်းတာအသိလောတာ။အသိတုတ်တာ။တားလိုက်တော့မှအတမထွက်ရေတော်တဲ့အစင်တီအိုရောက်သွားတယ်။တားလိုက်အတမထွက်ရေဘူးတန်းလိုက်နဲ့တွားတဲ့စကိုင်းတိုင်းကိုတွားတဲ့ PDF တွေကုံမပြန်လာနဲ့နောက်ဆုံး PDF ကုံလာမကုံလာတော့မသိဘူးအကြမ်းမဲ့စစ်ကောင်စီအောက်ကကောင်တွေပဲကုံကုံလာတာနောက်ကြတော့တန်းလိုက်အတန်လေးတိတ်နေအတန်တော့မထွက်ရတော့နော်ကဲလက်တွေထောက်ပြပါဆိုလို့ရှိရင်စကိုင်းတိုင်းဒီဗမာတပ်မတော်များအများစုကြီးစိုးတဲ့နေရာတစ်ခုတောင်ဖြစ်လာပြီကဲစဉ်းစားကြည့်ဟုတ်မဟာလာကစာကစာနေရာပြောင်းနေပြီသူဒီကချင်တွက်လက်အသုံးမဝင်ဘူးကချင်ကရားကရင်ချင်းဗမာမော်ဒကန်ရှန်အားလုံးတို့သူတို့အသုံးမဝင်ဘူးအဲ့တော့အခုအချိန်မှာထပ်ပြီးတော့မှကျွန်တော်တို့သတိထားရမှာတကူကအခုကချင်ကရားကရင်ချင်းဗမာမော်ဒကန်ရှန်အဲ့ဒီကနေဖြစ်ပေါ်လာတဲ့အဲ့ဒီမှာအခုထပ်ပြီးအစ်စ်ဖွဲ့စည်းထားတဲ့ဗမာတက်မတော်ဆိုတာမြန်မာနိုင်ငံမှာရှိနေပြီအဲ့ဒီအားတွေအားလုံးကအပီပီဆိုင်ရာဥပဒေလမ်းကြောင်းပေါ်မှာအကြမ်းမဲ့စစ်ကောင်စီကိုတိုက်ထုတ်နေတာဥပဒေမဲနဲ့ဒီစစ်ပွဲကိုတိုက်နေတာမဟုတ်ဘူးနော်ဥပဒေမဲနဲ့တိုက်နေတာမဟုတ်ဘူးကချင်ကရားကင်းချင်းဗမာမော်ဒကန်ရှန်အားလုံးက
အပြည်ပြည်ဆိုင်ရာဥပဒေနဲ့အညီညွတ်စွာနဲ့အကြမ်းဖက်စစ်ကောင်စီကိုတိုက်ထုတ်နေတာတိုက်ထုတ်နေတာဘင်းနေတာစော်နေတာတိုက်ထုတ်နေတာဘင်းနေတာစော်နေတာအစစ်ကွက်ကြည့်နော်အကြမ်းဖက်စစ်ကောင်စီကိုဘယ်ဥပဒေနဲ့တိုက်ကြလဲအပြည်ပြည်ဆိုင်ရာဥပဒေလမ်းကြောင်းကနေတိုက်ထုတ်နေပင်အားလုံးကရီပေါ်တာရှိတယ်အားလုံးကတတိအထောက်အထားရှိတယ်တိုက်ပွဲတစ်ခုတစ်ခုတစ်ခုစီတိုင်းမှာထုတ်ပြချက်တည်ရှိပြီးသားအားလုံးကနော်နောက်ပြတ်မှာစီရေးဥပဒေနဲ့အညီကိုအကြမ်းစစ်ကောင်စီအဖွဲ့တွေကိုတိုက်ထုတ်သွားတာနော်တိုက်ထုတ်သွားတဲ့အခါကျတော့အခုအကြမ်းစစ်ကောင်စီကအမှန်တိုင်းပြောရမယ်ဆိုလို့ရှင်မြန်မာနိုင်ငံမှာသူနေရာမရှိတော့နေရာမရှိတော့ပြောရမယ်ဆိုတိုက်ပွဲမှာသူရှုံးသွားပြီတည်သွားပြီအုတ်ချုပ်ရေးတည်သွားပြီစီရေးလည်းတည်သွားပြီမရောက်လိုက်သူစီရေးတည်သွားပြီဘာမှလုပ်လို့မရစီရေးတည်သွားပြီအမေအောင်လိုက်ဒီအញ្ញခံဒူးထောက်အရှုံးပေးရမယ်ထင်မှာ तू ပါနေပြီရောက်နေပြီတကယ်ဟု तू तू အရှုံးပေးရမှာဘာဖြစ်လို့လဲတင်လားအန်ယူဂျီကလည်းတကယ်လက်ခံလာနိုင်စရာကောင်းတဲ့ကဘာကြီးကလက်ခံစရာကောင်းတဲ့အစိုးရတည်းဖြစ်သွားတယ်ဘာဖြစ်လို့လဲအန်ယူဂျီဘက်မှာကချင်တက်လည်းရှိတယ်ကချင်တက်ကချင်ကရကရင်ချင်းဘာမှမော်ရခိုင်ရှမ်းကဘာမှတက်ကြီးတော့မှအစ်စ်ဖွဲ့စည်းထားတဲ့ဘာမှတက်ကြီးတော့မှအန်ယူဂျီထဲမှာပါတယ်ဆိုတော့မင်းအောင်လိုင်းတို့မင်းတို့စဉ်းစားတော့အကြမ်းစစ်ကောင်စီအဖွဲ့ကြီးစဉ်းစားတော့အဲ့တော့အပီပီဆိုင်ရာဥပဒေလမ်းကြောင်းစဉ်းထဲမှာမင်းတို့အကြမ်းစစ်ကောင်စီဘက်မှာဘယ်အဖွဲ့စည်းရှိတယ်လဲဘယ်သူတွေရှိတယ်လဲမကြခင်မှာအကြမ်းစစ်ကောင်စီနဲ့ပတ်သက်တဲ့ဟာတွေအားလုံးကဆက်ပြီးတော့မှရုပ်သိမ်းခံမှာဖြစ်ပါတယ်အဲ့တော့အပီပီဆိုင်ရာဥပဒေမှာအခြေလဲခိုင်းနေအခြေအမြင့်လဲခိုင်းလာတဲ့အန်ယူဂျီရဲ့လက်အောက်မှာဖက်ဒရယ်ပြည်တော်စုတက်မတော်ကြီးဟာဝုန်းဝင့်ထက်ထက်ခန့်ခန့်ညံ့ညံ့ကြီးနဲ့ပေါ်ထွက်လာနိုင်မယ်ပေါ်ထွက်လာနိုင်မယ်ဆိုတာထက်ပေါ်ထွက်နေတယ်ပေါ်ထွက်နေတယ်လက်တွေ့လည်းအခုအလုံးလုံးနေတယ်လက်တွေ့လည်းဗါလေအခုအလုံးလုံးနေတယ်အဲ့ဒီအတိုင်းကိုသွားနေတယ်အဲ့ဒါမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှလက်ရှိအခြေအနေအမှန်တရားပါပဲခင်ဗျာအဲ့တော့အကြမ်းစစ်ကောင်စီတွေဒီကြဆုံရင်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 နောက်ဆုံးတော့သူတို့တွေဒီရေတီဘွားပဲဖြစ်တယ်ရေတီဘွားပဲအဲတရက်တရက်မှာကျွန်တော်မြန်မာနိုင်ငံနဲ့ပတ်သက်ပြီးတိုက်ပွဲအခြေအနေတွေကိုကျွန်တော်သတင်းတွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်တပြည်လုံးအတိုင်းအတာအနည်းနဲ့တိုက်ပွဲတွေဆင်နွှဲတယ်တပြည်လုံးအတိုင်းအတာဆန္ဒပြတယ်တပြည်လုံးအတိုင်းအတာအကြမ်းမစစ်ကောင်စီကိုတိုက်ထုတ်တယ်တပြည်လုံးအတိုင်းအတာအကြမ်းမစစ်ကောင်စီကိုတော်လန်တယ်တော်လန်တယ်တိုက်ခိုက်ကြတယ်ဒါပဲအဲတော့မြန်မာနိုင်ငံမှာမအားလာခစကစကတော့နေရာပျောက်သွားပြီ။သူ့အတွက်မရှိဘူး။သူအခုဖြစ်ပြက်နေတဲ့တိုက်ပွဲတွေအားလုံးက तू က तू ပျောက်သွားတဲ့နေရာကို तू မနဲ့လိုက်လှုပ်နေရတယ်။ तू ကသူများကိုပုတ်ခတ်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 အချမ်းမစစ်ကောင်တွေတာ तू ပုတ်ခတ်ခဲ့တာနော်။ပုတ်ခတ်ပုတ်ခတ်အပြစ်ရှာမရှိတဲ့ဟာတွေအပြစ်ရှာပုတ်ခတ်ပုတ်ခတ်အဲ့လိုမျိုးတွေနဲ့ तू ကလုံရင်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 နဲ့အခုအချမ်းမစစ်ကောင်စီကမြန်မာနိုင်ငံမှာဘာဖြစ်သွားပြီလဲဆိုလို့ရှိရင်နေရာပျောက်သွားတဲ့အပြင်ကိုနေရာမရတဲ့အပြင်ကိုအခု तू ကဘလို့ဘာလုပ်ရမလဲဆိုတော့ तू စူးစမ်းနေရတဲ့ကာလဖြစ်တယ်အဲ့တော့အကြမ်းမစစ်ကောင်စီကိုဟွန်စင်ရလည်းမကယ်နိုင်အာဆီယံလည်းမကယ်တင်နိုင်ဘူးတရုတ်ကွန်မြူနီလည်းမတကယ်တင်နိုင်ဘူးရုရှားလည်းမကယ်တင်နိုင်ဘူးအကြမ်းမစစ်ကောင်စီဒီအခုသူ့ရဲ့ဘဝကိုဖြစ်ကိုခံမယ်ဘာကြောင့်လဲဆိုတော့အင်အားတကယ်တောင်းလာတာဒီပြည်သူအစိုးရဖြစ်တယ်ပြည်သူတွေဖြစ်တယ်ပြည်သူအားလုံးဖြစ်တယ်အင်အားတောက်တင်းလာပြီးခိုင်မာလာပြီးတော့ဖြူခွင်းရံအရန်ခတ်သွားတာပြည်သူအင်အားဖြစ်တယ်ပြည်သူအင်အားဖြစ်တယ်ပြည်သူလူထုဖြစ်တယ်အကြမ်းမစစ်ကောင်စီတွေဘလို့မှဘလို့မှဒီပွဲမှာနိုင်ချေလုံးဝမရှိပါနိုင်စရာအကြောင်းလည်းမရှိပါဘာကြောင့်လဲဆိုတော့ဒီတိုက်ပွဲကမတိုက်ခင်ကတည်းကအဖြေကထွက်ပြီးသားပွဲဖြစ်ပါတယ်နော်ဒါပေမဲ့ဒီလုံးဝ clear ဖြစ်အောင်ကိုတော့လောက်ရတော့ပေါ့မင်းအောင်လိုင်ကစိန်ခေါ်မတော့ပြီးတွေ့ရတော့ပေါ့အဲ့တော့မင်းအောင်လိုင်ကစိန်ခေါ်မတော့ဒုပြည်သူတွေလည်းကပန်းအဆင့်နဲ့ဒါဟိုအမောက်ထောင်ပြရတာပေါ့ဟုတ်တယ်မလားဟုတ်တော့အဲ့တော့မင်းအောင်လိုင်ကစိန်ခေါ်တော့ဒုပြည်သူလူထုအားလုံးကလည်းကပန်းအဆင့်အနေနဲ့စိန်ခေါ်ပြီးຫນွေဥတော်လိုင်ကိုဆင်နွှဲခဲ့ကြတာပေါ့အခုမင်းအောင်လိုင်နဲ့ကျွန်တော်တို့တွေကအားလုံးဒီအကြမ်းမစစ်ကောင်စီတပုံနဲ့ကျွန်တော်တို့တိုင်းတာညီကောင်မောင်မားတွေတောင်ပေါ်မေပြတ်အားလုံးဟာဆိုလို့ရှိရင်တော့ကပန်းအပြည်ပြည်ဆိုင်ရာဥပဒေနဲ့นี่อภิภิสัญญาเตียอุบลีเนี่ยเตียสินยีเนี่ยเว้ยด่าตั้วมาเอออาจารย์แม่สิกกองสีบักก็บาสกาตําเลยถอดล่ะถอดล่ะ
ကျွန်တော်တို့တွေအားလုံးကအပြည့်ပြည့်ဆိုင်ရာဥပဒေနဲ့ပဲသူ့ပြောရမယ်။အားလုံးမြန်မာနိုင်ငံအရေးမှာကျွန်တော်တို့အခု2020နဲ့နှစ်မှာပို့ပြီးလေ့လာတင်တာကကျွန်တော်တို့မြန်မာပြည်သူပြည်သားတွေအားလုံးကအပြည့်ပြည့်ဆိုင်ရာဥပဒေတွေကိုပို့ပြီးလေ့လာပါ။အပြည့်ပြည့်ဆိုင်ရာတရားစီရင်ရေးတွေကိုပို့ပြီးတော့မှလေ့လာပါလို့အကြံပြုချင်ပါတယ်။နော်။ဘာကြောင့်လဲဆိုပြည်သူလူထုက2008ခြေဦးကနေဖောက်ထွက်သွားပြီးတော့မှလွတ်မြောက်သွားပြီးတော့မှပြည်သူလူထုကတခါတည်းအပြည့်ပြည့်ဆိုင်ရာဥပဒေလမ်းကြောင်းပေါ်ကိုတခါတည်းခုံတက်သွားတာ။တခါတည်းလွတ်သွားတာ။ဂွင်းလုံးကျွတ်ကြီးကိုလွတ်သွားတာ။ကျွန်တော်တို့ပြည်သူလူထုကနှစ်ပေါင်းများစွာအဲ့ဒီဘာမှတုံ့ဆာမရတဲ့ဟိုသူတို့ဥပဒေနဲ့တဝက်နဲ့သူရုပ်ပတ်ရုပ်မာတဲ့အဲ့2008ကြီးတဲကနေကျွန်တော်ပြည်သူလူထုကလွတ်မြောက်သွားပြီးတော့မှအခုအပြည့်ပြည့်ဆိုင်ရာဥပဒေလမ်းကြောင်းပေါ်မှာကဘာလုံးဆိုင်ရာအစီအအနေနဲ့ကျွန်တော်ပြည်သူလူထုကရင်ကော့ခေါင်းမော်ပြီးကျွန်တော်တို့ကတွားနေပြီအကြမ်းဖက်စစ်ကောင်စီတွေကတော့သူတို့တူးခဲ့တဲ့သူတို့ရဲ့ခြောက်တီထဲမှာသူတို့ကသူကြပြီးတော့အခုသူတို့ကသူတို့အတန်းညာတွေလဲနေကြပြီသူတို့ကတော့သူတို့အဲ့ဒီမှာကိုပေါ်လောညံနေကြပြီပြည်သူလူထုကတော့တခါတည်းကဘာအပြည့်ပြည့်ဆိုင်ရာဥပဒေလမ်းကြောင်းထဲမှာတခါတည်းရင်ကော့ခေါင်းမော်ပြီးတွားနေပြီအကြမ်းဖက်စစ်ကောင်စီတွေဘက်ကအတန်းနေထွက်လိုက်တာနဲ့ကဘာဥပဒေနဲ့စကားပြောမယ်အပြည့်ပြည့်ဆိုင်ရာတရားစီရင်ရေးနဲ့စကားပြောမယ်အဲ့ဒီအတောင်ကအကြမ်းမဆစ်ကောင်စီအရန်အကြောက်ဆုံးပဲအဲ့အဲ့တော့ပြောကျင်သေးလားငါကကဘာကြီးမှတင်းဝင်မထားဘူးလို့မင်းအောင်လိုင်ပြောကျင်သေးလားအဲ့ဆိုလို့ရှင်မင်းအောင်လိုင်ကဘာကြီးရဲ့တနေရာမှာမင်းတို့အယူတွေကြက်မပြေတဲ့ပုံကိုယ်တွေတတ်တတ်နေတဲ့ဂျူတချို့မှာမင်းတို့အကြမ်းမဆစ်ကောင်စီအဖွဲတစ်ဖွဲတွန်းနေလိုက်ကြငါကဘာကြီးမှငါတင်းမဝင်ထားဘူးအပြည်ပြည်ဆိုင်ရာဥပဒေထဲမှာငါတို့ဆစ်ကောင်စီအဖွဲတွေကတင်းမဝင်ထားဘူးငါတို့တွေကမမမဝင်ထားဘူးဆိုပြီးအကြမ်းဆစ်ကောင်စီဘက်ကညှင်းပဲ့မယ်ဆိုလို့ရှိရင်တော့အကြမ်းဆစ်ကောင်စီဘက်ကစက်မပြေတဲ့ဗိုလ်ချုပ်တွေဘုံမှုတွေအားလုံးကကဘာအပြင်ဘက်ကဂျိုးတချို့နော်အဲ့ဒီမှာတောင်းနေကြဟုတ်ပြီလားဟုတ်ပြီလားโอเคနော်ဟုတ်ပြီနော်โอเคအဲ့ဒါလေးတွေဒီဒါဟိုကသတင်းကောင်းမယ်အဲ့တော့နောက်ပိုင်းမှာဆိုလို့ရှိရင်နောက်ပိုင်းမှာဆိုလို့ရှင်ဘာတွေဖြစ်လာမလဲဆိုလို့ရှင်ကချင်ပြည်နယ်ဒီလုံးဝစမတ်ကြတဲ့ကချင်ပြည်နယ်ကြီး international level နဲ့ညီညွတ်တဲ့ကချင်ပြည်နယ်ကြီးဖြစ်လာမယ်။ကယားပြည်နယ်ဒီလည်း international level အပြည့်ပြည့်ဆိုင်ရာ level ဖွံ့ဖြိုးတိုးတက်တဲ့ကယားပြည်နယ်ကြီးဖြစ်လာနိုင်မယ်။ကရင်ပြည်နယ်ဒီလည်းအပြည့်ပြည့်ဆိုင်ရာ international နောက်ဆိုလို့ရှင်ကချင်ကယားကရင်ချင်းဗမာမော်ရကာရှင်အဲ့ဒီပြည်နယ်နဲ့တိုင်းဆက်လေးခုမှာ international လေရင်ကွင်းနေမဖြစ်လာနိုင်ဘူးလို့ပြောလို့များမဖြစ်လာနိုင်ဘူးလို့ပြောလို့များအဲ့လောက်ထိတော့ဖြစ်လာမယ်ထင်တယ်မလေးကချင်ဘာလို့အပြည်ပြည်ဆိုင်ရာဥပဒေအနေထားမှာသွားတာဆိုတော့ဒီຫນွေဥတော်လည်းရေကိုဘင်းနေတယ်ဘင်းလွတ်တဲ့အခါမှာဘင်းလွတ်ပြီးသွားလို့ရှိရင်ကချင်ပြည်နယ်ဒီလည်းအပြည်ပြည်ဆိုင်ရာနေလာရောက်ပြီးတော့မှရင်းနှီးမြှုပ်နှံတဲ့ပြည်နယ်တစ်ခုဖြစ်သွားနိုင်တယ်ကချင်ကယားပြည်နယ်ဒီလေအပြည့်ပြည့်ဆိုင်ရာနေပြီးတော့မှလာရောက်ပြီးတော့မှရင်းနှီးမြှုပ်နှံတဲ့ပြည်နယ်တစ်ခုဖြစ်နိုင်တယ်။အဲ့တော့တကဘာလုံးကမြန်မာနိုင်ငံကြီးကိုရင်းနှီးမြှုပ်နှံဖို့အတွက်ကိုအယံကိုမျှော်လင့်နေတဲ့အနေအထားတစ်ခုလည်းရောက်နေပြီလို့ကျွန်တော်ကတော့မျှော်လင့်နေတယ်။အဲ့တော့ຫນွေဥတော်လိုင်းကြီးမှာအကြမ်းဆစ်ကောင်စီနေရာပျောက်နေတယ်။အခုတို့ပျောက်သွားပြီ။နေရာတို့လုံးဝပျောက်သွားပြီ။တို့ဘလို့မှတို့ကြိုးစားလို့မရဘူး။ဒါဆိုတော့ပြည်သူလူထုကအပြည့်ပြည့်ဆိုင်ရာဥပဒေလမ်းကြောင်းပေါ်မှာရင်ကော့ခေါင်းမော်ပြီးလမ်းလျှောက်နေတယ်လို့ကမ္ဘာတရားစီရင်နဲ့ပတ်သက်ပြီးတော့မှလမ်းလျှောက်သွားနေတယ်ပေါ့နော်အဲတော့ဒီအကြမ်းဖက်စစ်ကောင်စီဘလို့မှမြန်မာနိုင်ငံမှာဘလို့မှသူတို့ကြိုးစားလို့ညတော့အခုသူတို့ကြိုးစားနေတဲ့များအရာတွေအားလုံးကတိုင်းပြည်ဘန်နာကိုဖြုံးနေတာတိုင်းပြည်ဘန်နာကိုနေရင်ထိုင်ဖြုံးတည်နေတာနော်နေထိုင်ဖြုံးတည်နေတာနော်အဲတော့တကယ်ဆိုလို့ရှိရင်မြန်မာနိုင်ငံမှာရှိနေတဲ့တိုင်းသာတက်တွေကဗမာတက်တွေကတကယ်ဆိုလို့ရှိရင်တိုက်ပွဲတောင်ဖြစ်เสียမလို့တိုက်ပွဲဖြစ်เสียအကြောင်းလဲမရှိဘူးစီလုံးပြီးညီညွတ်နေရမှာအားလုံးကဒါလဲစီလုံးပြီးညီညွတ်နေရမှာเนาะတိုက်เสียအကြောင်းမရှိဘူးလေကိုယ့်မြန်မာနိုင်ငံအတွက်ကိုကချင်ကချင်မြေအတွက်တာဝန်ကြီးနေတယ်ဗျာချင်းပြည်နယ်အတွက်တာဝန်ကြီးနေတယ်ဗျာကင်ပြည်နယ်ကရပြည်နယ်ပြည်နယ်နဲ့တိုင်းစစ်တွေကိုအဲ့ဒီအတိုင်းပဲကိုယ့်ရဲ့ပြည်နယ်နဲ့တိုင်းစစ်လေးကမှတာဝန်ကျင်နေတဲ့ပြည်သူတက်ရှိပြီဒါအဲ့တော့သွားပြီးရန်စရာဆရာမလိုဘူးနောက်ဆုံးပြောရမယ်ဆိုလို့ချင်းမြန်မာနိုင်ငံမှာတိုင်းသားတွေအားလုံးပူးပေါင်းပြီးတော့မှစစ်ရေးလေးကျင့်တဲ့အစီအစဉ်မျိုးတွေပဲရှိရတော့ဗါလဲ
ကချင်လာခဲ့ကရင်လာခဲ့ကချင်ပြားကရင်ချင်းဘာမမော်ရကန်ရှန်လာခဲ့အားလုံးပေါင်းပြီးတော့မှမြန်မာစစ်ရေးလေ့ကျင့်တဲ့ပွဲမျိုးကြီးပဲရှိရတော့မှာအကြမ်းစစ်ကောင်စီတွေဘက်ကနေပေါ်မှာစစ်ရေးခြုံထွက်ပြီးတော့မှလေ့ကျင့်တဲ့ပွဲကြီးဆိုတော့မရှိရဘူးအဲ့ဒါအထိပ္ပယ်မဲ့ကချင်ကရားကင်ချင်းဘာမမော်ရကန်ရှန်အားလုံးပေါင်းပြီးတော့မှစစ်ရေးလေ့ကျင့်တဲ့ပွဲကြီးတွေကဘာအဆင့်လေ့ကျင့်တဲ့ပွဲကြီးတွေအေးအဲ့ဒါတွေပဲရှိရတော့မှာအဲ့လိုမျိုးပုံစံတွေပဲရှိရတော့မှာနော်အဲ့လိုမျိုးအဆင်ပုံစံတွေပဲရှိရတော့မှာလို့ပြောချင်တယ်။ဟိုအကြမ်းမစစ်ကောင်စီတယောက်တည်းခြုံထွက်နေတဲ့ကိစ္စတွေမလို့အောင်ဘူး။အခုဆိုလို့ရှိရင်ကဘာကြီးကစဉ်းစားတော့မယ်။မကြခင်မှာအကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့အဲဒီတဘာဝတံခွေလမ်းကြောင်းကိစ္စတွေသူတို့ပိတ်ခံရမှာပဲ။သူတို့ပိတ်ခံရမှာပဲ။ဘာကြောင့်လဲဆိုသူတို့ဘက်မှာဒီအဲဒီအကြမ်းမစစ်ကောင်စီတွေဘက်ကတိုင်းပြည်ဘန်နာကိုလောဝအလဟတ်တတို့ဖြုံတုံးနေတာ။ထုံတုံးနေတာဆိုတော့လေသူတို့ဘက်မှာအတိတ်ပဲမရှိဘူးเนาะမြန်မာနိုင်ငံနဲ့ပတ်သက်ပြီးသူတို့အခုလုံနေတဲ့ကိစ္စတွေအားလုံးအတိတ်ပဲမရှိဘူးရေချက်မဲ့တယ်အဲ့လိုမျိုးအဲ့တော့ပြည်သူလူထုဘက်မှာตาရွေ့ပြည်သူလူထုဘက်မှာလက်ဆောင်ထပ်ပြီးတော့မှတစ်ကဘာလုံးကယက်တိလာပါလိမ့်เนาะโอเคအဲ့ဒါကကျွန်တော်ဒီရှေ့ခြေဥပိုင်းမှာပြောလိုက်တဲ့ဟာလေးပါအခုချိန်မှာဆိုလို့ရှိရင်တော့ဒါနေတဲ့မြန်မာကနေပြောမှာမြန်မာတနိုင်ကလုံးနဲ့ပတ်သက်တဲ့သတင်းလေးတွေကိုကျွန်တော်အနေနဲ့အသေးစိတ်ကျွန်တော်အနေနဲ့ဒါစပီယာလုပ်ပြီးသုံးမှာဖြစ်ပါတယ်ဒီမော့ဆုနဲ့ဒေါ်ဆုရှေ့ကျေးရွာတိုက်ပွဲဖြစ်ခဲ့ပါတယ်အဲ့ဒီမှာတိတ်ဆုံးခဲ့တဲ့အကြမ်းမစစ်ကောင်စီစစ်သားအလောင်းတချို့နဲ့လက်နက်ခဲယဉ်တွေကိုကျွန်တော်တို့ KNDF ဘက်ကနေလို့မှထုတ်ပြတဲ့ဆိုတဲ့သတင်းတွေတက်လာပါတယ်နောက်ပြီးတော့မှ6မိုင်တိုက်ပွဲနဲ့ဒေါ်ဆုကျေးရွာမှာတိုက်ပွဲနှစ်ခုပေါင်းလိုက်လို့ရှိရင်အကြမ်းမစစ်ကောင်စီတွေဘက်ကနေပြီးမှနောက်ဆုံးသတင်းသိရတဲ့အချက်အလက်ကတော့18ဦးလောက်ကိုတိစုံမာတယ်လို့သိရပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးမှအသေးစိတ်စပီအောက်တွေကိုဆက်ပြီးမှလုပ်ပြီးတော့မှဖြစ်ပါတယ်။ဇန်နဝါရီလ9ရက်နေ့ကင်ပီနဲ့ဒီမော့ဆုဒေါ်ဆုကြေးရွာတိုက်ပွဲမှာပေါ့နော်ဒီအကြမ်းမစစ်ကောင်စီတွေတိစုံမာတယ်။စစ်ကောင်တွေတပ်သားအလောင်းတချို့နဲ့လက်နက်တွေ KNDF ဘက်ကနေပြီးမှထုတ်ပြန်ပြီးတော့မှပြသလိုက်တယ်ဆိုတော့သတင်းတွေဒီလူမှုကွန်ရက်ပေါ်မှာလည်းကျွန်တော်တို့ဒီနေ့ညနေပိုင်းမှာပြန်လည်လာပါတယ်။တော်ဆုရှိကျွာမှာအကြမ်းစစ်ကောင်စီဘက်ကရှီဦးတည်ဆုံတယ်လို့သိရပါတယ်။ယနေ့ဒီမော့ဆို6မိုင်တပ်ပွဲမှာလည်းအကြမ်းစစ်ကောင်စီဘက်ကစေဦးထက်မင်းနဲ့တည်ဆုံတယ်။6မိုင်တပ်ပွဲနဲ့တော်ဆုကျွာတပ်ပွဲမှာနှစ်ခုပေါင်းလို့ရှိရင်အကြမ်းစစ်ကောင်စီဘက်က18ဦးထက်မင်းနဲ့တည်ဆုံတယ်လို့ကျွန်တော်တို့သိရပါတယ်။အဲ့တော့တော်ဆုရှိတပ်ပွဲမှာအကြမ်းစစ်ကောင်စီဘက်ကအထိနာဂရိတ်တဲ့အတွက်ကြောင့်မိုးလွင်နှစ်နာရီခွဲလောက်မှာလေကြောင်းနဲ့ကူပစ်တဲ့အခါမှာ၃ညတိုင်တိုင်လာရောက်ပြီးတော့မှအကြမ်းစစ်ကောင်စီဘက်ကနေပြီးတော့မှသူတို့ဘက်ကလာရောက်ပြီးတိုက်ခိုက်ခဲ့ပါတယ်လေကြောင်းပစ်ကူကိုအကာအကွယ်ယူပြီးအကြမ်းမစစ်ကောင်စီဘက်ကတိုက်ဆုံသွားတဲ့တပ်သားအလောင်းတွေကိုပြန်လည်တိုက်ဆောင်သွားခဲ့တယ်ဆိုတဲ့အကြောင်းတိုက်ပွဲအတွင်းမှာပဲ KNDF ဘက်ကနေပေါ်မှာကျွန်တော်တို့လက်နက်ခဲယဉ်တွေနဲ့စစ်အုံဆောင်ပစ္စည်းတွေကိုအားလုံးကိုတင်ဆက်ရမိတယ်ဆိုတဲ့အကြောင်းကိုအပြည်သူလူထုကိုသတင်းကောင်းပါလိုက်ပါတယ်ခင်ဗျာတင်ငန်းကျုံနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဒါနောက်ဆုံးသိရတဲ့သတင်းကတော့တင်ငန်းကျုံမှာဖက်စစ်စစ်ကောင်စီအကြမ်းတော်လှန်ရေးဘက်ကတကြောင်းသားများဆက်လက်ပြီးတော့မှကျွန်တော်တို့ဆန္ဒပြခင်မှုတွေယနေ့ညပိုင်းအထိကိုကျွန်တော်တို့အောင်မြင်လက်ရှိနေပါတယ်။ပခုတ်ကူမှာလည်းအကြမ်းမစစ်ကောင်စီတော်လှန်ပြည်သူများယခုအချိန်မှာညတစ်ပိတ်ဆက်လက်ပြီးတော့မှကျွန်တော်တို့ပြည်လို့လည်းရှိတယ်လို့ဒဝဲမှာလည်းအကြမ်းမစစ်ကောင်စီစစ်အာဏာရှင်စံကျင်ရေးအိမ်တွေညတစ်ပိတ်ပြည်လို့ချင်းအစီအစဉ်တွေဆက်လက်ပြီးအောင်မြင်ပါတယ်။လောင်းချေပူတာရောအရာတော်မှာရွှေကူမှာလည်းအကြမ်းမစစ်ကောင်စီစစ်ကြောင်းတွေမိုင်းဆွဲတိုက်ခိုက်ခံရပြီးတော့မှအကြမ်းမစစ်ကောင်စီစစ်သား39ဦးထက်မနည်းသေဆုံးပါတယ်ခင်ဗျာ။ကျွန်တော်တို့လောင်းချီမျိုးနဲ့ပူတာအိုခရံအရာတော်မျိုးနဲ့ရွှေကူမျိုးတဲ့ဒီမှာလည်းအကြမ်းမစစ်ကောင်စီဘက်ကတော်များများကြာဆုံးမှုတွေရှိတယ်လို့ကျွန်တော်တို့သိရပါတယ်ခင်ဗျာဒီပိန်းမှာလည်းတွေးကြည့်ပြီးမှဆွေးနွေးစရာမရှိဘူးအကြမ်းမစစ်ကောင်စီတော်လည်းပြည်သူများကြည်တဲ့ဆန္ဒပြမှုတစ်ပိတ်တွေအောင်မြင်တယ်လို့စစ်ကောင်စီပိန်းရတော်စကန်ပြစ်ခတ်တဲ့လက်နက်ကြီးကြီးတီးမှန်ပြီးတော့မှဖမ်းအမ်းမျိုးမှရှိနေတဲ့မြေဖွားနဲ့ဦးတန်းရရခဲ့ပါတယ်ခင်ဗျာမန္တလေးတန်ခါတပကတိုက်ပိတ်စစ်ကြောင်းဆရာတော်တွေကလည်းဆက်လက်ပြီးတော့မှဒီနေ့ညပိုင်းမှာပဲတော်လန်ညတပိတ်ကိုဆက်လက်ပြီးဆင်နွှဲပါတယ်။မုံရွာလက်ပရောင်းဒေတာမှာလည်းအကြမ်းစစ်အာဏာရှင်စံကြီးဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့တယ်လို့အရာတော်မှာလည်းចောင်းသားတမကများတပိတ်စစ်ကြောင်းဥဆောင်တဲ့လူတွေတပိတ်စစ်ကြောင်းတွေက Twitter မှာလောကဆွေးနွေးစရာမရှိဘူးဆိုပြီးတော့ကြွေးကြော်ပြီးတော့မှဇန်နဝါရီလ9ရက်နေ့ယနေ့မှာအကြမ်းစစ်ကောင်စီကိုဆန္ဒပြနိုင်ခဲ့ကြပါတယ်။စားနေကြီးမှာလည်းကြာဆုံးသွားတဲ့အာဇာနည်တွေအတွက်ကိုယနေ့ညမှာကျွန်တော်တို့ဆန္ဒပြညတပိတ်ကိုပြုလုပ်ပါတယ်ခင်ဗျာ။မြန်မာနဲ့အကြမ်းမစစ်ကောင်စီစံကြီးဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်။ရင်းမပင်နဲ့ပတ်သက်ပြီးတော့မှထူးခြားတဲ့သတင်းတစ်ပုဒ်ကတော့အကြမ်းမစစ်ကောင်စီအစီ90ကျော်ပါရင်တန်းနှစ်ရက်တာမိုင်းဆွဲခံရပြီးတော့မှအကြမ်းမစစ်ကောင်စီဘက်ကအယောက်20တမနဲ့တိတ်ဆုပ်ပြီးတော့မှတရားမဝင်အကြမ်းမစစ်ကောင်စီဘက်ကရွာနေရာကိုမီးရှို့ဖျက်ဆီးတယ်လို့မြေပြင်အနေထားသတင်းတွေကိုဆက်လက်ပြီးတည်ထားရပါတယ်ခင်ဗျာ။
စကိုင်းတိုင်းရမပင်နဲ့မြို့နယ်ရှိအချမ်းမစစ်ကောင်စီတပ်စစ်ကအစီ90ကျော်ပါရှင်တန်းကိုဒေသခံပြည်သူကာကွယ်တပ်ဖွဲ့တွေကဇန်နဝါရီလ10ရက်နေ့ကွေးနေမှာလမ်းတစ်ချောင်းမိုင်းဆွဲတိုက်ခိုက်ခံရပြီးတော့မှစစ်သား20ဦးထက်မနည်းသေဆုံးပြီးဒီအချမ်းမစစ်ကောင်စီစစ်တပ်ဘက်ကကြီးစားကြမှာအုံတုံပင်ကျွရအနီးကိုအုံတုံပင်ကျွရကိုပေါ့နော်မီးရှို့ဖျက်ဆီးခဲ့တဲ့ဆိုတဲ့အကြောင်းမုံရွာအမြင့်လမ်းတမင်းမှတ်တရင်အမှန်ပြန်ရဲအဖွဲ့တောင်းရှိတဲ့သူတို့ကပြောပြရပါတယ်ခင်ဗျာဒီမော့ဆု6မတိုက်ပွဲမှာအချမ်းမစစ်ကောင်စီတပ်ကစေယုထက်မနေတိုက်ဆုံးနေဆိုတဲ့တဲ့ရင်ကိုနောက်ဆုံးရရှိထားသလိုချင်းကြများလက်နက်များနဲ့ဆက်သွယ်ပစ္စည်းကလေးကိုယခုအချိန်မှာကျွန်တော်တို့တင်ပိုက်ထားမိပါပြီခင်ဗျာမုံရလက်ဘရောင်းဒေတာမှာလည်းအချမ်းမစစ်ကောင်စီအာဏာရှင်စန့်ကြီးဆန္ဒပြဝင်သူတွေအောင်မြင်ပါတယ်ရန်ကုန်မှာရှိနေတဲ့မြို့နယ်၅ခုမှာအချမ်းမစစ်ကောင်စီတပ်ဖွဲ့မှပြင်းထန်တိုက်ခိုက်ခံရတဲ့စစ်သား2ဦးသေဆုံးပြီး4ဦးထဏ်ရရပါတယ်လှိုင်မြို့နယ်မရန်ကုန်မြို့နယ်3ခွနောက်တကုံမျိုးတစ်အရှိပိုင်းနဲ့မြောက်ဥက္ကလာပါမျိုးနယ်တွေမှာရှိနေတဲ့အကြမ်းမစစ်ကောင်စီတပ်သားတွေဟာအပြင်းထန်တိုက်ခိုက်ခံရတဲ့ရှိနေပါတယ်ခင်ဗျာမြန်မာအကြမ်းမစစ်အာဏာရှင်စန့်ကြီးဆန္ဒပြမှုတွေတွေကျွန်တော်တို့အောင်မြင်ခဲ့ပါတယ်ခင်ဗျာကမမျိုးပေါ်အကြမ်းမစစ်ကောင်စီတွေဘက်ကနေဝါဒပြန်စာရီစီရဲအနေနဲ့ဖြန့်ကျဲတာတွေလုပ်တယ်လို့ဖတ်ပြီးတော့မှရေရတယ်လို့ဒေတာကန်တို့ချို့ကတော့မှတ်ချက်ပြုထားပါတယ်ခင်ဗျာမုံရမျိုးနယ်မှာပြူစောတိတင်တန်းပေးသူအချုပ်ရေမှုဟောင်း၄ဦးပါဆိုလို့ရှိရင်တော့ယခုအချိန်မှာတတ်ခံနိုင်ရပါပြီစကိုင်းတိုင်းမုံရွာမြို့နယ်တောင်မတော်ကြီးပါရှိပြူစောတိတင်နံပေးနေတဲ့အုပ်ချုပ်ရေးအဖွဲ့ဝင်လေးဦးကိုမုံရွာမှာရှိနေတဲ့စတေရှင်အဖွဲ့ကနေပေါ်မှာယခုအချိန်မှာရှင်းလင်းပြီးတော့မှတပ်ဖြတ်လိုက်ပြီးဆိုတဲ့အကြောင်းကိုအတိအကျထုတ်ပြန်ထားပြီးသွားပြီးဖြစ်ပါတယ်ခင်ဗျာပြည်သူ့ကာကွယ်တပ်များရဲ့စောင့်ရှောက်မှုများဖြင့်ရင်းမှတ်ပေးတဲ့ပလဲမှာအကြမ်းစစ်အာဏာရှင်စန့်ကျင်ရေးတပိတ်တရားဟောပြောပွဲတွေကိုကျွန်တော်တို့ကျင်းပပြုလုပ်နိုင်ခဲ့ကြပါတယ်ခင်ဗျာရင်းမှတ်ပင်ကြီးစားကြကြောကိုအကြမ်းစစ်ကောင်စီကဝင်ရောက်ပြီးတော့မှမီးရှို့ခဲ့ပါတယ်တစင်မှာလည်းပညာရေးကောလိပ်ကျောင်းသားများမောင်ခန့်မင်းစောဖန်းစီခံရပြီးတဲ့နောက်အချမ်းမစစ်တပ်ကညှင်းဆဲပြီးနှိပ်စက်တပ်ဖြတ်လိုက်တဲ့ဆိုတဲ့အကြောင်းနဲ့အခြားပြည်သူတွေဦးလည်းအသက်ခံရဆိုတဲ့မြည်ပြင်းအနေထားသတင်းတွေကိုသိရပါတယ်။မိတိလာမှာစီဝိုင်းတက်ကသူအကြောင်းသားသမကဥက္ကဋ္ဌကိုပိုင်ဖုံးဖို့ကိုမတွေ့တဲ့အတွက်ကြောင့်ညီဖြစ်သူကိုတရားမဝင်အချမ်းမစစ်ကောင်စီဘက်ကနေပြီးတော့မှဒဇက်ခန့်အဖြစ်ဖန်ဆီးသွားပါတယ်ခင်ဗျာ။ပဋိမာနဲ့မုံရွာလမ်းပိုင်းမှာအချမ်းမစစ်ကောင်စီရင်နဲ့မိုင်းဆွဲခလိုက်ခံရပြီးတော့မှစစ်ကား၄စီးထိမှန်ပြီးအတိအကျများနိုင်တယ်ဆိုတဲ့သတင်းတွေလည်းတက်လာပါတယ်။ကြည့်ရနန်းကို PDF များဥဆောင်ပြီးတော့မှပြုပြင်တာတွေကိုလည်းလုပ်တယ်ဆိုတဲ့သတင်းတွေလည်းတိတ်လာပါတယ်။ဘယ်ကြည့်ရလဲဆိုလို့ရှိရင်တော့ပြည်သူ့ကောင်ဝေးတပ်ဖွဲ့များဖြစ်ကြတဲ့ MG6 ပျောက်ကြားတပ်မြင်းချန်နဲ့ YLKC ရေစကြိုပျောက်ကြားတပ်တို့ဟာဆိုလို့ရှိရင် UCB အများပြည်သူလူထုရဲ့ကူညီထောက်ပံ့မှုဖြင့်ကြည့်ရနန်းများအပြုပြင်ခြင်းလုပ်ငန်းများယနေ့ဆောင်ရွက်နေကြတယ်လို့သိရပါတယ်ခင်ဗျာ။မန္တလေးမြို့မှာယထာမိုင်းများဆွဲခန့်ခဲ့ရပြီးအချမ်းမစစ်ကောင်စီတပ်ဖွဲ့မှအနည်းဆုံး5ဦးသေဆုံးပါတယ်ခင်ဗျာ။ကျောင်းဝင်ကျမစစ်ကောင်စီဘက်ကပြစ်ခတ်တဲ့လမ်းလမ်းကြီးကြီးထိမှန်ပြီးတော့မှကော့ဂရိတ်အနီးအပြစ်မဲ့ပြည်သူတူတည်ဆုံးသွားပါတယ်ခင်ဗျာတောင်ကိုရီးယားမှာကတော့ဒေဂူဆီယာရောကိုရန်ဦးဆောင်ပြီးအကြမ်းမဲ့စစ်ကောင်စီဖက်စစ်စစ်တဲ့အလို့မရှိဘူးဆိုတဲ့အကြောင်းဆန္ဒပြမှုတပိတ်တွေဆက်လက်ပြီးတော့မှအောင်မြင်ခဲ့တယ်လို့ရွှေဘိုမှာလည်းအကြမ်းမဲ့စစ်ကောင်စီစန့်ကြီးဆန္ဒပြမှုတပိတ်တွေရှင်းနေအောင်မြင်ခဲ့ပါတယ်ပူလောမြို့နယ်အတွင်းမှာအကြမ်းမဲ့စစ်ကောင်စီတပ်နဲ့ KNL PDF တို့ပူးပေါင်းတက်ကြမှာတိုက်ပွဲတွေဖြစ်ပြီးအကြမ်းမဲ့စစ်ကောင်စီဘက်က၄ဦးတည်ဆုံးပြီး20ဦးခန့်ရရဆက်ဆက်တန်ရန်ရတယ်လို့သိရပါတယ်။မန္တလေးမှာမြောက်ရီမင်းကြီးတန်အလန်းနီမှာတရားဝင်အကြမ်းစစ်ကောင်စီစစ်တပ်ရိခတဲ့ယထာမိုင်းဆွဲခံရပြီးတော့မှနှစ်ဖက်အပြစ်ခတ်တွေယနေ့ဖြစ်ခဲ့ပါတယ်ခင်ဗျာ။မန္တလေးမြေပြင်ကတော့အဖွဲ့တွေနော်ဒီလမ်း90ရိခတဲ့လာတဲ့ယထာကိုမိုင်းခွဲခံရပြီးတော့မှယထာဆက်ကောင်လည်းပွင့်သွားတယ်လို့နောက်ဆုံးသိရပါတယ်။အဲ့ဒီမှာအကြမ်းစစ်ကောင်စီဘက်ကစစ်သားတွေအရဆိုလို့ရှင်တော့ခုံထွက်ပြေးပြီးတော့မှထွက်ပြေးကြတယ်လို့သိရပါတယ်ခင်ဗျာ။ကျွန်တော်တို့လူမှုကွန်ရက်ပေါ်မှာအရင်ဟော့သွားတဲ့သတင်းတစ်ပုဒ်ရှိပါတယ်အဲ့တော့ဗာလဲဆိုလို့ရှင်တော့ကရင်ပြည်နယ်မှာဒေတာကာကွယ်တပ်ဖွဲ့တွေရဲ့ပြစ်ခတ်မှုကြောင့်ပျက်စီးရက်တန့်သွားတဲ့အချက်မစစ်ကောင်စီတင်ကားဆိုလို့ရှင်တော့ဒါသူတို့တွေတော်တော်လေးကြောက်လန့်တကြတော့ဖြစ်သွားတော့ပါတယ်အဲ့တော့เนาะအဲဒါအချက်မစစ်ကောင်စီတော်တော်လေးလန့်သွားတဲ့သတင်းတစ်ပုဒ်ဖြစ်ပါတယ်သူတို့တော်တော်လေးဆုတ်ပြတ်တက်သွားတယ်မူပြဲမျိုးအထွက်ရှိနေပြည်တော်သူတွေ့နေတာနဲ့လျက်စစ်တာဝါတိုင်းနှစ်ခုကို KNDF တပ်ရင်းနှစ်ခုကပူးပေါင်းပြီးတော့မှယခုချိန်မှာဆိုလို့ရှင်တော့လုံးဝဖျက်ဆီးလိုက်ပါပြီเนาะအဲ့တော့အကြမ်းမစစ်ကောင်စီနဲ့အပေါင်းပါများအကြမ်းမစစ်ကောင်စီရန်နယောက်ကိုအားကောင်းစီတဲ့တောက်တိုင်တွေကိုစန့်ကျင်တိုက်ခိုက်သွားမယ်လို့ KNDF B03 ဖဲကုံကနေတော့မှတရားဝင်သတင်းထုတ်ပြန်ထားပြီးသားဖြစ်ပါရခင်ဗျာ Rigor အထွက်မှာခီးတဲ့တင်ကားတွေကိုတရားဝင်အကြမ်းမစစ်ကောင်စီစစ်တပ်ကနေပြီးမှပြစ်ခတ်တာတွေလုပ်ခဲ့ပါတယ်နော်အဲ့တော့ကင်းနီပြည်နယ် Rigor ဒီမော့ဆု Shadow နယ်တွေမှာယခုရက်ပိုင်းမှာအကြမ်းမစစ်ကောင်စီနဲ့ဒေသခံကာကွယ်တပ်တွေကတော့အကြီးကျယ်တိုက်ပွဲတွေကဇက်တိုက်ဆူသလိုဖြစ်နေပါတယ်အဲ့တော့နေတိမြန်မာမှာရှိနေတဲ့မိဘပြည်သူတွေကလည်းเนาะကျွန်တော်တို့ KNDF ကိုကျွန်တော်တို့အမြန်ဆုံးထောက်ပံ့ရအောင်เนาะကျွန်တော်တို့ဟိုတရက်တော့ကျွန်တော်တို့
ပို့ပြီးတဲ့အဖွဲတွေပါပဲเนาะအဲ့တော့အားလုံးလည်းတန်းနိုင်တဲ့လောက်ကိုကျွန်တော်တို့လန်လန်မိတဲ့လောက်ကိုကျွန်တော်တို့ဒါပို့ပြီးကြရအောင်ကူညီကြရအောင်ဖိမကြရအောင်လို့ကျွန်တော်အနေနဲ့ဒီမှာတခါတည်းနှိုးဆော်လိုက်ရပါတယ်။ဘာကြောင့်လဲဆိုတော့စီးတက်သားတွေဆိုလို့ရှိရင်စီးဖို့လိုတယ်เนาะပြီးလို့ရှိရင်ဟင်းစပူချောင်းတွေတွေ့ဆိုလို့ရှိရင်လည်းစားကြရည်လည်းလိုတယ်အဲ့တော့တချို့ဆိုလို့ရှိရင်ဖုန်းပေးလိုတယ်เนาะဟုတ်ပြီလားအဲ့တော့ဟိုတိုက်ပွဲမှာဖြစ်ခင်တော့ဆိုကျူတင်ပြင်ဆင်ခြင်းအနေနဲ့ဆိုလို့ရှိရင်တော့အားလုံးလည်းဝိုင်းဝန်းထောက်ပံ့ခဲ့ကြသလိုအခုချိန်မှာလည်းကျွန်တော်တို့အားလုံးဝိုင်းဝန်းပြီးတော့မှထောက်ပံ့ပေးကြပါလို့เนาะကျွန်တော်အနေနဲ့ထပ်မံပြီးတော့မှနေတည်မြမှာမှရှိတဲ့မိဘညီကိုမောင်နှမတွေကိုထပ်မံပြီးတော့မှနှိုးဆော်လိုက်ရပါမယ်เนาะအဲ့တော့ဝိုင်းဝန်းထောက်ပံ့ကြပါလို့နှိုးဆော်လိုက်ပါတယ်ကဲဒါတွေကတော့ဒါကျွန်တော်တို့ဒီနေ့နဲ့ပတ်သက်တဲ့သတင်းတွေဖြစ်တယ်เนาะအဲ့တော့ဒီနေ့မြန်မာပြည်နဲ့ပတ်သက်တဲ့သတင်းတွေဖြစ်တယ်